ဒီနေ့ညတော့ကျွန်တော်မိတ်ဆွေတွေကိုခရုဝေအကြောင်းလေးပြောပြခြင်းလဲခရုဝေအကြောင်းမပြောခင်မှာခရုဝေရဲ့အသုံးဝင်ပုံပေါ့နော်အဲ့လိုဟာမျိုးလေးကျွန်တော်ပြောပြပေးခြင်းလဲလက္ခဏာမှာလဝါပြင်မှာလက္ခဏာမှာ4000ကွက်သည်စိုးချိုးကိုများစွာပေးစေတယ်4000ကွက်4000ကွက်ကောင်းတာဆိုလို့နေရာနဲတယ်ကြာသာပိတ်ချုပ်ကိုအောက်မှာ4000ကွက်ပါရင်တော့ကောင်းတယ်မိမိနာမည်ကုန်သတင်းကိုဘယ်သူဖြစ်ဖြစ်မပြတ်ဘူးအဲ့တလို့ဟာမျိုးကောင်းချိုးပေးတယ်4000ကွက်ဒီအသက်လမ်းကြောင်းရဲ့ဘေးအသက်လမ်းကြောင်းရဲ့ဘေးမှာပါရင်ထောင်တို့ရုံးပြင်ကနာတို့အဲ့တလို့ဟာမျိုးနဲ့ပတ်သက်ပြီးပတ်သက်ဆက်နွယ်ရတတ်တယ်အဲ့တော့မိမိရဲ့လက်ဝါးပြင်ကိုပြန်ကြည့်လိုက်ပါအသက်လမ်းကြောင်းဘေးမှာ4000ကွက်ပါပြီဆိုလို့ရှင်တော့ကျင်းတွေကိုအမှုခင်းတဲ့ဘဝမှာရင်ဆိုင်ရတတ်တယ်4000ကွက်ကတဝက်ပြတ်နေရင်တော့အမှုခင်းတော့ဂျုံမယ်တရားရင်ဆိုင်ရမယ်ပြီးတော့ထောင်မကြဘဲနဲ့ပြေလည်သွားမယ်အဲ့ဒါလိုဟာမျိုးတွေဖြစ်တတ်တယ်အဲ့တော့ကျွန်တော်မိတ်ဆွေတွေရဲ့လက်ဝါးပြင်မှာအသက်လမ်းကြောင်းဘေးမှာအသက်လမ်းကြောင်းဆိုတာကတော့ဒီနေရာလေးပေါ့နော်ဒီနေရာလေးမှာလက်ဖနှောင့်ကိုပတ်ပြီးတော့ဆင်းထားတာဒီအသက်လမ်းကြောင်းလို့ခေါ်တယ်အဲ့အသက်လမ်းကြောင်းရဲ့ဘေးနားမှာလူတစ်ယောက်ရဲ့အသက်ကိုအစနဲ့အဆုံးထိကို85နှစ်လို့သတ်မှတ်လိုက်အဲ့ဒီမှာသူကစကီးလေးတွေပိုင်းလိုက်စကီးလေးတွေပိုင်းလိုက်လို့ရှိရင်အသက်ဘယ်လောက်မှာအမှုခင်းတဲ့ရေဆိုင်ရန်တက်တယ်အဲ့ဒါလိုမျိုးအဲ့တော့အဲ့ဒီအချိန်ခါနဲ့လဲကိုကနီးကပ်နေပြီဆိုလို့ရှိရင်ကြိုတင်ပြီးတော့စောစောကကျွန်တော်ပြောတဲ့ခယူးပတ်ပွေခယူးပတ်ဆိုတာဒီလိုမျိုးလေးသွားတာနော်ခလေကောင်မှဝိုင်းသွားတယ်အဲ့ဒီအဝိုင်းတွေတဖြည်းဖြည်းနဲ့ကျဲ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 လာတာပေါ့နော်အဲ့ဒါလိုအဝိုင်းမျိုးလေးတွေအဲ့ဒါခယူးပတ်များသောအားဖြင့်ကဒီလက်ထိတ်ကလေးတွေမှာပါတတ်ကြတယ်လက်ထိတ်ကလေးတွေမှာပါတတ်ကြတယ်အဲ့ဒါခယူဘတ်ကအဲ့ဒီခယူဘတ်ပွေလေးနဲ့အဲ့ဆောဆောကနေရာလေးကိုပုတ်ပေးရပုတ်တဲ့အခါမှာအုံဘုဒ္ဓတာလောကတမေဟိစိတ်တန်ယတန်နာကပတိအာတောကံဝိဇရဇံအုံခေမန်းဆိုပြီးတော့အဲ့ဒီတိုင်းရွတ်ရပါတယ်ကျွန်တော်ပြန်ပြီးတော့ရွတ်ပြမယ်အဲ့ဒီခယူးဘက်ပွေလေးနဲ့4000ကွက်ကလေးနေရာကိုပို့မယ်နော်ပို့တဲ့အခါမှာအုံဗုဒ္ဓတာလောကတမေဟိစိတ်တန်ယတန်နာကပတိအာတောကံဝိရဇံအုံခေမံအဲ့လိုဟာမျိုးလေးရွတ်ပါရွတ်ပြီးတော့အဲ့ဒါဘယ်နှခေါက်ရွတ်ရမလဲဆိုလို့ရှင်အခေါက်ပေါင်းမြောက်များစွာရွတ်ပါရွတ်ပြီးတော့အဲ့ဒီခယူးဘက်ပွေလေးနဲ့ပို့ဖြက်ပေးမယ်ဆိုလို့ရှင်တော့အဲ့4000ကွက်ကဆိုချိုးအာနိသင်ရရော့ပြီးတော့အကောင်းဘက်ကိုပြောင်းသွားလိုက်မယ်ဒါထောင်တို့ရုံးမြကနာတို့အဲ့ဒါလို့ဟာမျိုးနဲ့ရင်ဆိုင်ရမယ်သူတွေမှာအမှုခင်းနေတဲ့ပတ်သက်ပြီးရင်ဆိုင်ရမယ်သူတွေမှာအဲ့ဒီလို4000ကွက်ပါရင်တော့ကျင်းတွေပဲအမှုခင်းနေဂျုံတွေးရတတ်တဲ့ရင်ဆိုင်ရတတ်တဲ့အဲ့ဒါလို့ပူပင်တော့ကကင်းဝေးအောင်လောက်ရတော့ကောင်းချိုးဖြစ်စေတော့ခရုဘတ်ပွေအကြောင်းကိုကျွန်တော်ဒီညလာပြီးပြောပြခြင်းဖြစ်ပါတယ်။ကဲကျွန်တော်မိတ်ဆွေများအားလုံးဘေးရန်ကင်းပြီးချမ်းသာကိုယ်စိတ်နေပါစေ။ကျွန်တော်ကျော်စိန်ဖန်ပါ။